မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ April 12ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေထဲမှာတော့မနေ့ကစကိုင်းတိုင်းမှာအရက်သားတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်မှုအပေါ်ဂရင်းနီပြည်နယ်တိုင်းပင်ခံကောင်စီကသဘောထားထုတ်ပြန်ပါတယ်။ချင်းပြည်နယ်မင်းတပ်မြို့နယ်မှာစစ်ကောင်စီတပ်ဖွဲ့နဲ့ချင်းကောက်ွက်ရေးတပ် CDF မင်းတပ်တပ်ဖွဲ့တွေကြားတိုက်ပွဲမှာတော့စစ်ကောင်စီဘက်က18ယောက်သေဆုံးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်နယ်မောင်တော်မှာစစ်ကောင်စီတပ်သားအချင်းချင်းရန်ဖြစ်ရာကနေလက်ပစ်ဗုံးပောက်ကွဲခဲ့တဲ့အကြောင်းသတင်းပေးပို့ချက်ဖေဖော်ဝါရီလနဲ့မတ်လအတွင်းမှာမွန်ပြည်နယ်ရဲ့အရက်သားတည်ဆုံမှုတွေဘာလို့တိုးများလာခဲ့သလဲဆိုတာနဲ့ညောင်ရွှေမြို့နယ်အင်းလေးဒေသမှာဒေသခံအရက်သား၄ယောက်ကိုစစ်ကောင်စီတပ်ကဆန္ဒပြရာမှာဥဆောင်တယ်လို့ဆွဆွဲပြီးဖမ်းဆီးခဲ့တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါစစ်ကောင်စီကနေစကိုင်းတိုင်းကမ်ပလူမြို့နယ်ပစီကျေးရွာကြားမှပြည်သူတွေကို AB 17ရက်နေ့မနေ့ပိုင်းမှာ Jet Fighter တွေ MI-35 စစ်ရဟင်တွေနဲ့ဘုံကျဲပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်ကလေးလူကြီးအပါအဝင်53ဦးသေဆုံးပြီး30ဦးထိခိုက်ဒဏ်ရာပြင်းထန်ရရှိကြတဲ့အပေါ်ကရင်ပြည်နယ်တိုင်းပင်ခံကောင်စီ KSCC ကတဘောထားထုတ်ပြန်ထားပါတယ်အခုလိုစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေပေါ်အရေးယူဆောင်ရွက်ပေးနိုင်ရေးကိုတော်လိုင်းရင်အားစုတွေပူးပေါင်းဆောင်ရွက်ဖို့လိုအပ်တယ်လို့KSCC ကတဘောထားထုတ်ပြန်ချက်မှတိုက်တွန်းထားပါတယ်စစ်ကောင်စီတပ်ကမနေ့ကမနေ့၈နိုင်ဝင်းကျင်ပစီခြေရွာကလူ800ခန့်စုဝေးနေတဲ့အချိန် Jet Fighter နဲ့ဘုံကျဲပြီးရဟရင်ကနေ17နှစ်နဲ့ပြစ်ခတ်တိုက်ခိုက်တာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရကထုတ်ပြန်ထားပါတယ်တပြင်ညနေ9နိုင်ခွဲအချိန်လေကြောင်းတိုက်ခိုက်မှုကြောင့်တေဆုံးသူရော့အလောင်းရှာဖွေတဲ့ကြိုတဲ့နေရာတွေကိုလည်းစစ်ကောင်စီကလေကြောင်းကနေထပ်မံလာရောက်ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးကုလတမကအပါဝင်နိုင်ငံကအတိုင်းဝိုင်းတွေကလည်းစစ်ကောင်စီအပေါ်ပြစ်တင်ရှုံချထားပါတယ်ချင်းပြည်နယ်မင်းတပ်မြို့နယ်မှာစစ်ကောင်စီတပ်ဖွဲ့နဲ့ချင်းကကွယ်ရေးတပ် CDF မင်းတပ်တို့အကြားတိုက်ပွဲမှာတော့စစ်ကောင်စီဘက်က18ယောက်သေဆုံးခဲ့ပါတယ်မင်းတပ်မြို့နယ်တိုက်နယ်အမှတ်1ဘက်မှာ April 9ရက်နေ့ကတနေကုန်တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးတဲ့နောက်စစ်ကောင်စီဘက်က15ယောက်ထပ်မင်းတေဆုံးခဲ့တာဖြစ်ပြီးချင်းကကွယ်ရေးတပ်ဖွဲ့ဘက်ကတော့ရဲဘော်တယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ CDF မင်းတပ်ကထုတ်ပြန်ပါတယ်တိုက်ပွဲဖြစ်ပွားတဲ့ညမှာပဲစစ်ကောင်စီတပ်ဖွဲ့က Jet Fighter နဲ့ရှစ်ကြိမ်ဘုံကျဲခဲ့ပါတယ်အဲဒီနောက် April 10ရက်နေ့ညနေ 3:00 လောက်ကလည်းမင်းတပ်မြို့အနီး9မိုင်ဘက်မှာတိုက်ပွဲထပ်မံဖြစ်ပွားခဲ့ပြီးတော့စစ်တပ်ဘက်က3ယောက်ထပ်ပြီးတေဆုံးခဲ့တာဖြစ်ပါတယ်အဲဒီဘုံကျဲတိုက်ခိုက်မှုတွေထဲမှာတော့ဘုံကြီးကြောင်တစ်ကြောင်နဲ့လူနေအိမ်တစ်လုံးပျက်စီးသွားခဲ့ပြီးပြည်သူထိခိုက်မှုတော့မရှိဘူးလို့ CDF မင်းတပ်ကထုတ်ပြန်ထားပါတယ်ရခိုင်ပြည်နယ်မောင်တော်မြို့နယ်တောင်ပိုင်းကြောက်ပန်တူတပ်စခန်းမှာစစ်ကောင်စီတပ်သားချင်းချင်းရန်ဖြစ်ရာကနေလက်ပစ်ဗုံးပောက်ကွဲခဲ့တာကြောင့်သူတေဆုံးပြီးတဦးဒဏ်ရာရရှိသွားတယ်လို့သိရပါတယ်။ကြောက်ပန်တူကင်းယုံမှာကင်းဆောင်နေတဲ့တပ်သားချင်းချင်းအပီလာစစ်တရဲမွန်းလွဲပိုင်းကစကားများရန်ဖြစ်ရာကနေအခုလိုဖြစ်ပွားတာဖြစ်တယ်လို့လည်းသိရပါတယ်။မောင်တော်မြို့နယ်မြောက်ပိုင်းဒုံညုံနယ်ချာဆောင်တပ်မှာလည်းအခုနှစ်ဆန်းပိုင်းတို့ကချင်းချင်းဖဲကစားနေကြတဲ့အချိန်ရန်ဖြစ်တဲ့အတွက်လက်ပစ်ပုံးကိုဖဲဝိုင်းထဲပစ်ထည့်လိုက်တဲ့အတွက်ဒုကြက်ကြက်တက်ပိုင်းထွန်းနဲ့ဒုတကြက်လင်းလင်းတို့တေဆုံးပြီးနောက်ထပ်9ယောက်လည်းထိခိုက်ဒဏ်ရာရရှိသွားပါတယ်မွန်ပြည်နယ်ဘီလင်းမြို့နယ်ပိုင်တဝဲကျေးရွာအနီးစစ်ကောင်စီခြေမြန်တက်ရင်ခမရ3တက်ရင်ကို KNLA ပူးပေါင်းတပ်ဖွဲ့ကဒရုန်းနဲ့တွားရောက်တိုက်ခိုက်ခဲ့တယ်လို့တထုံခရိုင် PDF တာဝန်ခံကတန်လွင် Time ကိုပြောပါတယ်ဧပြီလ10ရက်နေ့ညနေ 3:00 အချိန်လောက်မှာစစ်ကောင်စီခမရ3တပ်ရင်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA PDF ပူးပေါင်းတပ်ဖွဲ့တို့ကဒရုန်းနှစီးနဲ့တွားရောက်တိုက်ခိုက်ခဲ့ပြီးအဲ့ဒီတိုက်ခိုက်မှုအတွင်ဒရုန်းတစ်စီးထိခိုက်ပျက်စီးခဲ့တာဖြစ်ပါတယ်ဒရုန်းတိုက်ခိုက်ခံရမှုမှာတပ်ရင်းဗဟိုကင်းအဆောက်အုံထိခိုက်ပျက်စီးခဲ့သလိုစစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်သေဆုံးတာတွေလည်းရှိနိုင်ပေမဲ့မြေပြင်အခြေအနေကိုတော့ဆက်လက်စုံစမ်းနေတယ်လို့ဆိုပါတယ်
စစ်တပ်ထောက်ခံသူ Telegram အကောင့်တွေမှာတော့စစ်ကောင်စီတပ်ရင်းတိုက်ခိုက်မှုမှာအဆအုံတချို့သာပျက်စီးခဲ့ပေမဲ့တပ်ဖွဲ့ဝင်တွေထိခိုက်ဒဏ်ရာရတာမရှိဘူးလို့ဝါဒဖြန့်ထားတာတွေရှိနေပါတယ်ပြီးခဲ့တဲ့ဧပြီလ9ရက်နေ့တုန်းကလည်းဘီလင်းမြို့နယ်မဲလန်ရွာမှာရှိတဲ့စစ်ကောင်စီလက်အောက်ခံကရင်နယ်ခြားဆောင် BGF စခန်းတစ်ခုကို KNLA ပူးပေါင်းတပ်ဖွဲ့ကဒရုန်းနဲ့တွားရောက်တိုက်ခိုက်ခဲ့ပြီး BGF အရာရှိ2ယောက်သေဆုံးခဲ့တယ်လို့သိရပါတယ်ရှင်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်ပြည်နယ်မြောက်ပိုင်းမောင်နှံမှာစစ်ကောင်စီတပ်သားအချင်းချင်းအကြာရန်ဖြစ်ရာကနေလက်ပစ်ဘုံးပောက်ကွဲခဲ့ပြီးတဦးသေဆုံးကကျန်တဲ့တစ်ယောက်ကတော့ဒဏ်ရာရရှိခဲ့တယ်လို့ဆိုပါရယ်ဒီအကြောင်းကိုတော့နရင်ဂျရာသတင်းဌာနအေးမြက်ခိုင်ကစူးစီးထားပါရယ်မနေ့ကဧပြီလ17ရက်နေ့လယ်2နာရီကျော်မှာကြောက်ပန်းနုတပ်ကကင်းယုံမှာကင်းဆောင်နေတဲ့တပ်သားအချင်းချင်းစကားများရန်ဖြစ်ကြပြီးလက်ပစ်ဘုံးပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်တယ်လို့သိရပါရယ်လက်ပြပုံပောက်ကွဲလို့ဒဏ်ရာ2ယောက်ရရှိခဲ့ရမှာဒဏ်ရာအပြင်းထန်ရရှိသူကိုတော့မောင်တော်ဆေးရုံကိုပို့ဆောင်ခဲ့ပေမဲ့လည်းဆေးရုံကိုရောက်တဲ့အချိန်မှာသေဆုံးသွားခဲ့တယ်လို့တပ်နဲ့နှိစက်သူတဦးကပြောပါရယ်အမ်ဒီကေကွန်ဆောင်နီဆိုမှာပတ်သက်တဲ့ဖိုင်ပြီးရပုံကလာပိုင်ပုံကပောက်ကွဲလာဆိုပါနဲ့ဇာပဲပုံစံမျိုးနဲ့ပောက်ကွဲလို့တော့မသိပါတယောက်ကအမြတယောက်ကကျင်ထားပါပြီလေရစခင်မှာကျင်ထားပါပြီတယောက်အမြကိုနေပြီးကေဒီဖာကနေပြီးကေဆေးရုံကလုံနာတော်ကကနေပြီးကေလော့လုံးယူခီကလေးနိုင်လောက်ခိုင်းနေပါရတယ်လေနိုင်လောက်ပဲလောလောယူခီရေယူခီပိကေလေနိုင်ခွင်ငေါနိုင်ထိုးလလူခါပြီးမိုက်ပြောက်ဆိုငေါနိုင်ကြိုပြီးမိုက်ပြောက်ဆိုပါမောင်ကဆေးဝင်ကိုရအချင်းခါဆေးဝင်ကိုပြောက်ဆိုနေရတခုတောက်ဆိုပြီးစီပါရအာတကောင်ကတော့ဟာကရစခဲမှာကျင်ထားပါပြီလေဒီကိစ္စနဲ့ပတ်သက်ပြီးရခိုင်ပြည်နယ်အစိုးရအဖွဲ့ကလုံခြုံရေးနဲ့နေဆက်ရေးရာဝန်ကြီးဘုံမုံကြီးကျော်သူရကိုဆက်တွေ့ခဲ့ပေမဲ့လည်းဆက်တွေ့လို့မရရှိခဲ့ပါဘူးပြီးခဲ့တဲ့ဇန်နဝါရီလ6ရက်နေ့ကလေမောင်တော်မြို့နယ်မြောက်ပိုင်းဒုံညုံနေချာဆောင်တပ်စခန်းကနေချာဆောင်တပ်ဖွဲ့ဝင်အချင်းချင်းကစားနေတဲ့ဖေဝိုင်ထေမှာရန်ဖြစ်ကြရာကနေတက်ကြက်တူကဖေဝိုင်ထေကိုလက်ပြပုံပြစ်ထည့်လိုက်တဲ့အတွက်ကြောင့်နေချာဆောင်တပ်သား2ဦးသေဆုံးပြီး5ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ရေးပေါ်ကာလသက်တမ်းတိုးထားတဲ့ဖေဖော်ဝါရီလနဲ့မတ်လအတွင်းစစ်ကောင်စီတပ်ရဲ့ပြစ်ခတ်မှုတွေကြောင့်မွန်ပြည်နယ်ထဲမှာအရက်သားထိခိုက်သေးဆုံးမှုတွေပိုပြီးတော့များလာတယ်လို့တန်လွင် time ကကြောက်ယူထားတဲ့အချက်လက်တွေကညွှန်ပြနေပါတယ်။အသေးစိတ်ကိုတော့ Christina ကသတင်းပေးပို့ထားပါတယ်။တန်လွင် time ကလက်လန်းမိသလောက်ပြုစုထားတဲ့အချက်လက်တွေအရမွန်ပြည်နယ်ရဲ့ကြိုက်ထူ၊ဘီလင်း၊တထုံနဲ့ရင်းမြုံနယ်တို့မှာအဲ့ဒီနှစ်လအတွင်းစစ်ကောင်စီတပ်ရဲ့ပြစ်ခတ်မှုကြောင့်အရက်သား20နီးပါးသေဆုံးခဲ့တယ်လို့ဒဏ်ရာရသူ40ကျော်ရှိခဲ့တာပါ။အရသာပြည်သူတွေဟာစစ်ကောင်စီတပ်ရဲ့အကြောင်းမဲ့ပစ်ခတ်တာကျေးရွာတွေထဲလက်နက်ကြီးကြီးကြားရောက်ပောက်ကွဲတာရန်တန့်ပစ်ခတ်တာကန့်သက်ချင်းကြော်လွန်သွားလာမှုတွေကြောင့်ပြစ်ဒဏ်ခံရတာဖြစ်ပါတယ်။အဲ့ဒီထဲမှာစစ်အုပ်ချုပ်ရေးကြီးညာထားတဲ့ရင်းမြုံနယ်ကဒေသခံတွေဟာကန့်သက်ချင်းကြော်လွန်သွားလာမှုကြောင့်အများဆုံးပြစ်ဒဏ်ခံရတာဖြစ်ပြီးတထုံခရိုင်ကမြို့နယ်တွေမှာတော့လက်နက်ကြီးထိမှန်တာကြောင့်တေဆုံးမှုပိုများလာတာဖြစ်ပါတယ်။တထုံခရိုင် PDF တာဝန်ခံကိုအေးမင်းထွန်းကတော့စစ်ကောင်စီတပ်ဟာသူတို့တပ်စခန်းတွေတိုက်ခိုက်ခံရတိုင်းအရက်သားတွေနေထိုင်တဲ့ခြေရွာတွေအပေါ်လက်နက်ကြီးပစ်ခတ်တိုက်ခိုက်တာတွေကြောင့်ထိခိုက်သေးဆုံးမှုတွေပိုများလာတာဖြစ်တယ်လို့တန်လွင်တိုင်းကိုပြောပါရစ်စစ်ကောင်စီတွေအနေနဲ့ကတော့ဒီညဘက်ဆိုရင်လည်းလက်နက်ကြီးရန်တမ်းပစ်ခတ်တာပေါ့နော်ရန်တမ်းပစ်ခတ်တယ်ပစ်ခတ်တိုင်းမှာလည်းခြေရွာတွေထဲကိုကြားတယ်အာလူသူတွေထိတယ်ကလေးသူငယ်တွေလည်းထိတယ်သေဆုံးတာလည်းရှိသူဒဏ်ရာရရရှိတယ်ပေါ့နော်ဒီ၃လပိုင်းအဲဒီမတ်လမှာတော့ဟိုဘယ်လိုပြောရမလဲထိခတ်တဲ့အရာသူက10ဦးနဲ့တက်ရှိတာပေါ့ကျွန်တော်တို့ကသူတို့ကိုကျွန်တော်တို့ကပြစ်ပြီးဆိုသူတို့နေရာကိုကျွန်တော်တို့ရောက်အောင်ပြစ်တယ်သူတို့ကိုပဲကျွန်တော်တို့ဦးတည်ထားတယ်အဲ့ဒါသူတို့ရဲ့မိသားစုတွေကျွန်တော်အခုချိန်ဒီဟိုဒီအဲ့လိုသူတို့လှုပ်ဖို့အတွက်တစ်ခါမှမစဉ်းစားမိသေးဘူးပေါ့နော်အခုကသူတို့ကကျွန်တော်တို့ကသူတို့တိုက်ပြီးဆိုရင်သူတို့တွေကကျွန်တော်ရွာတွေထဲပဲလက်နေကြည့်ပြန်ပြေးတယ်ပြေးတော့ရွာသားတွေထိတယ်တရိတ်ဆိုင်တွေထိတယ်အိုးအိမ်တွေပျက်စီးတယ်အဲ့ဒီဖြစ်စဉ်တွေထဲမှာပြီးခဲ့တဲ့ match လာ18ရက်နေ့ကဘီလင်းမြို့နယ်အခြေဆိုင်အမှတ်314ဇီဝွန်အမြောက်တန်ရင်ကနေရွှေရောင်ပြခြေရွာအုပ်စုအဝင်းကြီးခြေရွာကိုလက်နက်ကြီးနဲ့ပြစ်ခတ်မှုကြောင့်အသက်6နှစ်အရွယ်ကလေးငယ်တူပွဲချင်းပြီးသေဆုံးခဲ့ရပါတယ်
အရသာပြည်သူတွေထိခိုက်ဒေဆုံးမှုတွေထဲမှာအမျိုးသမီးနဲ့ကလေးတငယ်80ရာခိုင်နှုန်းနီးပါးပါဝင်နေပြီးအမျိုးသားကတော့30ကျော်ပါဝင်နေတာပါဒါပေမဲ့ဒီအချက်လက်တွေဟာတန်လွင်တိုင်းကလက်လန်းမိသလောက်ပြုစုထားတာဖြစ်ပြီးမြေပြင်မှာတိထက်အများကြီးပုံနိုင်ပါတယ်မွန်ပြည်တော်လန်ရေးတပ် MSRF ပြောခွင့်ရနိုင်ငံကလည်းအရသာပြည်သူထိခိုက်ဒေဆုံးမှုခက်ဆစ်စိတ်ဖြစ်လာပေမဲ့မွန်လူမျိုးနဲ့မွန်ပြည်နယ်အတွက်ကိုစားပြုရဲဆိုတဲ့နိုင်ငံရေးပါတီအစုအဖွဲ့တွေကတာဝန်ယူဖြေရှင်းတာမရှိဘဲကိုထိကိုခံအခြေအနေဖြစ်တယ်လို့ပြောပါတယ်ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်းလေးဒေသမှာဒေသခံအရက်သား၄ယောက်ကိုစစ်ကောင်စီတပ်ကဆန္ဒပြရာမှာဥဆောင်တယ်လို့ဆွဆွဲပြီးဖမ်းဆီးသွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဖမ်းဆီးခံလိုက်ရတဲ့သူတွေကဘယ်သူတွေလဲတကယ်ပဲဆန္ဒပြရာမှာဥဆောင်ခဲ့တဲ့သူတွေလားဖမ်းဆီးခံရပြီးတဲ့နောက်အခြေအနေတွေကဘယ်လိုရှိနေတယ်လဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်အင်းလေးဒေသခံအရက်သား၄ယောက်ကိုအပိလာကိုရနေည9နာရီအချိန်ခန့်လောက်ကလူမှုကွန်ရက် Facebook စာမျက်နှာမှာအရင်2020ရွေးကောက်ပွဲကာလတုန်းကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD အတွက်မဲဆွယ်ပေးခဲ့တဲ့ဓာတ်ပုံတွေပြပြီးဖန်ဆီးသွားတာလို့သူတို့နဲ့နှီးဆက်တဲ့ဒေသခံအမျိုးသမီးတယောက်ကပြောပါတယ်။ဒီပုံဒီကဲလာပြီးရောဒီမဲဆွယ်ကလာတော့ approve ဒီဓာတ်ပုံလေးကိုပြန်ပေါ့အပိလာကြောင့်မင်းစီရရှိရင်ဆိုပြီးတော့ခုံရပါလိမ့်မယ်။အနှစ်ယောက်စလုံးခုံမလို့လောက်တတ်တာကြောင့်သူမိမပိုက်ကြီးနေခံကြောင့်ဟိုသူမိမကမဖမင်းနေချာသေးဘူး။ဖန်စီခံရသူ၄ယောက်ထဲကတယောက်ဟာအင်းပေါ်ခုံရွာကအသက်28နှစ်ရွယ်ဦးဇင်လင်းဆိုးဆိုသူဖြစ်ပြီးကျန်တဲ့၃ယောက်ကတော့အင်းချံရွာကအသက်30ဝန်းကျင်ရွယ်ပဒိန်ဥပဦးရဲ့သားတွေဖြစ်တယ်လို့ဆိုကြပါတယ်။သူတို့၄ယောက်ကိုဖန်စီရမှာစစ်ကောင်စီလက်အောက်ကရှမ်းပြည်နယ်အစိုးရအဖွဲ့ကတိုင်းသာရေးရဝန်ကြီးဦးအောင်ကြည်ဝင်းရဲ့ညာလက်ယုံတပည့်ဖြစ်တဲ့ပြူစောတိကောင်းဆောင်ညီညီထွန်းခေါ်ဖိုးတာတူကဦးဆောင်လမ်းပြခဲ့တာလို့မျက်မြင်တွေ့ရှိသူတွေကပြောပါတယ်။လက်ရှိမှာတော့ဖမ်းခံထားတဲ့သူ၄ယောက်ကိုနန်းပံမြို့နယ်မြေရဲစခန်းမှာချုပ်နှောင်ထားပြီးငွေကြေးချမ်းသာသူတွေဖြစ်တာကြောင့်တင်းတရာနဲ့ပြန်ရွေးခိုင်းမယ်ဆိုတဲ့သတင်းတွေထွက်ပေါ်နေလို့မိသားစုဝင်တွေကစိုးရိမ်နေကြတယ်လို့ဤဆက်သူအမျိုးသမီးတစ်ယောက်ကဆက်ပြောပါတယ်။အင်းချောင်းကအရင်တယောက်ကတူတောက်ဖောင်းတော်ဆိုတိန်တရပေးရလို့ကြားရှင်အခုဒီနောင်လေးရောအခုလေးရောဖောင်းတော်ပါမမပြောသေးရှင်။အင်းသူတို့ကတော့တိန်နေလူရှိလို့ဖောင်းနေလို့ပြောကြပါဘောအခုကတော့ကြည့်ရတာတော့ပတ်စံနေနေအဆင်ပြေတယ်ပတ်စံပေးနေတဲ့လူတွေကိုဖောင်းနေလို့ယူဆရရှင်။အကြမ်းမဖက်ဆန္ဒပြကာလတွေတုန်းကအင်းလေးဒေသခံ90ရာခိုင်နှုန်းကျော်လောက်ကဆရာနာရှင်စနစ်ကိုစင့်ကျင်ကြောင်းပါဝင်ဆန္ဒပြခဲ့ကြပေမဲ့လည်းစစ်တပ်ဟာငွေကြေးချမ်းသာတဲ့သူတွေကိုပဲဆွဆွဲဖမ်းဆီးနေတာလို့ဒေသခံတွေကပြောပါတယ်။ဒါအပြင်အင်းလေးရေဘော်တကြဲလုံချုံကြီးအတွက်အကြောင်းပြပြီးစစ်ကောင်စီတပ်နဲ့ပြူစောထီးတွေကအစစ်အစစ်တင်းကျပ်နေတာကြောင့်စိုးရိမ်နေရတယ်လို့အင်းချံရွာခံတယောက်ကပြောပါတယ်။ခုဆိုအင်းမမပေါ်တော့ဒီဘတ်ကာဆိုလည်းလုပ်မယ်လို့အခုဆိုဒီဘတ်ကာမှာဒီစတန်ဒီအဆောင်ဆောင်တင်နေအများကြီးရှိနေပါတော့။နောက်တော့တွားရလာရတာလည်းလုံချုံမှုတွေရှိပေါ့။ဒီစောထီးတွေတော့နည်းနည်းလေးရောသူတို့အခုကသူတို့စိုက်စိုက်လုပ်နေတယ်လို့ယူဆရပါတော့။တကူမှလည်းသူတို့တော့မှရေးလို့မရှိဘူးလေ။အင်းမမကကျွန်တော်တို့တွားရလာရလည်းလုံချုံမှုတွေမရှိဘူး။တကူကူစပါမမဟုတ်တဲ့အတိအပတ်ကိစ္စနဲ့ပတ်ဆိုင်နေတာအဲ့လိုမျိုးကြီးကျုံရမှာသူရင်းနေကြပေါ့။တက်တာလုံလုံရှုံရှုံရှိဖို့ကျွန်တော်တို့အနေနဲ့လူအမေပေါ့။ဒါအပြင်ညောင်ရွှေမြို့မှာနေထိုင်တဲ့အသက်40အရွယ်ကိုမျိုးဝင်းဆိုသူကိုလည်းစစ်ကောင်စီတပ်ကအပိလာ9ရက်နေ့မှာ PDF ကောင်းဆောင်လို့ဆွဆွဲဖမ်းဆီးခဲ့တယ်လို့ညောင်ရွှေမြို့ရဲစခန်းမှာချုပ်နှောင်ခဲ့ပြီးနောက်အရှိပိုင်းတိုင်းစစ်ဌာနချုပ်ရပါခရဲ့စစ်ကြောရဲစခန်းကိုပို့လိုက်ကြပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။